ဒုက္ခပါပဲထိုင်လို့မနိုင်တော့ဘူးလဲတော့မှလာမသိဘူးအမေ စပင်းစီရတာအဆင်ပြေပြီလားလိုက်ကူပေးရမလား လိုက်ခဲ့ပေဦးစီးရမှာကြောက်နေတယ် ဘာမှမကြောက်နဲ့နော်နောက်ကနေခုံကိုကြိုက်ထားပြီးမယ်နော် ရှေ့ကိုတက်တက်ကြည့်လက်ကင်ကိုထိန်းထား ဟုတ်ပြီ စက်နှင်းထား ဟုတ် စောနာဘာဖြစ်သွားသေးလဲ ဘာမှမဖြစ်ပါဘူး ကဲခဏနာအောင်ပြီးမှဆက်တင်ကြမယ် ဟုတ်ကဲ့ပြောစရာကြီး တော်လိုက်တာအရင်တော်တယ်ကဲစီးတက်ပြီလား စီးတက်သွားပြီ ကဲဒါဆိုအိမ်ပြန်ကြမယ်နော်